ကရင်မြို့သားအစည်းအရုံး KNU ရဲ့စီမံအုပ်ချုပ်နယ်မြေတွင်မြေဒီအဖွဲ့စီမံအုပ်ချုပ်ရေးဆိုင်ရာရန်ရဲတွေတခြားဖွဲ့စည်းတိစောက်ခြင်းကိုခွင့်မပြုဘူးလို့ KNU ကထုတ်ပြန်ခဲ့ပါတယ်။ KNU ရဲ့စီမံစည်းကမ်းနဲ့မကန့်ညီတဲ့စီယုံဖွဲ့စည်းခြင်းတွေကိုခွင့်မပြုကြောင်းမြေဒီအဖွဲ့စီမံပြည်သူလူထုအပေါ်နိုင်ငံရေးဆိုင်ရာဝိဝါဒကွဲပြားစရာတွေဖြစ်ပေါ်စေတာနားလည်မှုကွဲလွဲမှုဖြစ်ပေါ်စေတာနဲ့ပြည်သူလူထုရဲ့လုံခြုံမှုကိုထိခိုက်စေတာအခွင့်အရေးဆုံးရှုံးစေတာစတဲ့လောက်ရက်တွေစီယုံဖွဲ့စည်းခြင်းတွေကိုခွင့်မပြုဘူးလို့ KNU တပ်မဟာတပ်တထုံခရိုင်မှထုတ်ပြန်ခဲ့ပါတယ်။အလားတူ KNU တပ်မဟာတုံးကြောက်ကြီးမြို့နယ်ထိုးဝါဆိုင်အုပ်စုရွာကန်းလန်းကျွရမှာ PDF မှာစေခံဖွင့်လက်တာစေကူတာတာနဲ့ကျွရအတွင်းလူငယ်တွေမှာတင်တန်းလာရောက်တက်တာစတဲ့အကြောင်းအရာတွေသတင်းထွက်ပေါ်လာခြင်းမှာမှန်ကန်မှုမရှိဘူးလို့ KNU ကထုတ်ပြန်ခဲ့ပါတယ်။ကြောက်ကြီးအုပ်ချုပ်နယ်မြေတွင်အဖွဲ့စည်းတစ်ခုခုမှမြေတီလုံငန်းမဆိုလောက်ကင်ဆောင်ရွက်လိုပါကတက်ဆိုင်ရာမြို့နယ်အဖွဲ့စည်းတို့ခွင့်ပြုချက်ရယူပြီးတက်မှတ်ထားတဲ့စီကံချက်တွေနဲ့အညီလောက်ကင်ဆောင်ရွက်ရမှာဖြစ်တယ်လို့ညွှန်ကြားထားပါတယ်။အဆိုပါပဋိပက္ခတွေကြီးထွားမလာစေဖို့မြို့သားညီညွတ်ရေးအစိုးရ NUG မှတစ်ဆင့်ညီနိုင်ဖြည့်ချင်းတင်ကြောင်းနိုင်ငံရေးလေးလာတုံတတူဦးတန်းစိုးနိုင်ကဆီယာနိုင်ကိုပြောပါတယ်။ကျွန်တော်ကတော့ဟိုအခိုင်အမာအပြင်အဲ့ဒီဘက်ကအခြေကြီးတော့ကျွန်တော်အသိစိတ်မသိတဲ့အခါကျတော့ကျွန်တော်ပြောရဆိုရတာဖြစ်ပါတယ်။ဒါနဲ့ PDF နဲ့ EU ဆိုတာကကျွန်တော်မြို့တော်ရဲ့ဥပပေါင်းဆောင်ရွက်နဲ့ဆောင်ရွက်မယ်အစီအပိုင်းလို့။အဲ့လိုပေါ်ချင်းချင်းနဲ့ဖြစ်တဲ့တော်ရမ်းဒီဘီကဖြစ်လို့ဆိုတာမကောင်းပါဘူး။ဒါပေမဲ့ဖြည့်ရှင်းရမယ်ညီလာတော့အန်ယူဂျီအန်ဒီတစ်ဆင့်ညီနိုင်ဖြည့်ရှင်းစဉ်ကျင်လေ။ဒီဘီကတွေမဖြစ်အောင်ဖိနေစီကျင်လေ။အဲဒါတော့ပဲကျွန်တော်နေညီဘူကပြောနေတဲ့အမိသားရှိပါတယ်။တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ PDF တွေမှာနှွေးဥတော်လန်ကြီးအတွက်ပူးပေါင်းဆောင်ရွက်ရမယ့်အဖွဲ့အစည်းဖြစ်ကြောင်းလက်ရှိကာလအရညီညွတ်ရေးမှာအရေးကြီးကြောင်း၎င်းကပြောပါတယ်။ကြရပြည်နယ်အတွင်းမှာ NUG ရဲ့ပြည်ထောင်ရေးဝန်ကြီးဌာနကပြည်သူ့အုပ်ချုပ်ရေးအဖွဲ့ဖွဲ့စည်းဆောင်ရွက်ဖို့ညွှန်ကြားခဲ့တာကြောင့်ကြရပြည်နယ်အတွင်းမှာလှုပ်ရှားနေတဲ့ Grenade အမျိုးသားတိုးတက်ရေးပါတီ KMPP ကကန့်ကွက်မှုတွေ2022ခုနှစ်ဧပြီလကဖြစ်ပွားခဲ့ပါသေးတယ်။လက်ရှိနှွေဥတော်လိုင်းရေးမှာ KNU ရဲ့လက်နက်ကင်တပ်၊ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNND၊ PDF တို့ရဲ့ပူးပေါင်းတပ်နဲ့တပ်မတော်တို့အကြလကောက် KMPP ရဲ့စစ်ရေးလက်အောက်ခံ Grenade တပ်မတော် AA ဒေသကာကွယ်ရေးတပ်ဖွဲ့တို့ရဲ့ပူးပေါင်းတပ်နဲ့တပ်မတော်ကြားတိုက်ပွဲတွေဖြစ်ပွားလျက်ရှိပါတယ်။ကရင်မျိုးသားအစည်းအရုံး KNU ဟာတနင်္ဂနွေလုံးအပြစ်ခရရစေတဘောတုစာချုပ် NCA လက်မှတ်ရေးထိုးထားတဲ့ကရင်လက်နက်ကိုင်တပ်ဖွဲ့ပဲဖြစ်ပါတယ်။